Pastor Zolian Chenegani Chuzovare, Kabaya Ma, Samuel Chishu Nijare, Yongjidu, Piatadami Alo, Piatakin Kongi Pivazi. Dinema, Tambus Reali, a Pine League, General Sala Winga Jamare. General Good Tambus Rechango, a Pine Domai Winga Bibi, a Pine League. Messi Boye, Tambogu, Minta Sichene, Piatadami Tiaunine, Niji Boma, Nide Kama. Para minha mãe, não me deslobe, me suja, tambushi de piatadami, jishui aturone, juichue candaiare, juiwe candaiare, piatadami vedre, me suja, mangane tambu, mangane, an obia caune piatakin, janzishi de tambu, piane yashizibo, chondi jango wingani vare, a pine linine, chonoba winga genezro, shiako canine ngama, shiagua de lupio vare, jongi chingo tua, yedana lupio vare. Yongji chen a tamen ha mou ba wo, ye da na ba. Tegero tambo shi de du di ha, tru yi a te de ma, tambo shi de a ya go pain sa yin lo phit ba le. Ero mei sui ma shui ngui di, la wu ye da na di, tambo shi de cha ya di ma pain sa yin lo, a nge zi ya, sik da cha zi ya ma shi ba wo. Tine, a phu ma phit na yin ne, pa ma su, an o bu ya kong ne phi ya de ki yin te gu ro go, la khan ya shi na yin ne, phi ya de ki yin ni lan, phi ya de ki yin na long da phit de. Yongji chen mei sui a te ma shi zhe ma le. Tini pia ta na ga a pi ma shi ba wo. Pia ta na ga chan ri a te de ma ba. Tini a te de ma tan bu phe lu me ya de yongji chen shi me so yin. A ri yongji chen ga mei sui a tan bu wo. Min de si ba. Jiao le shi ya ku ga pio da bo. Yongji chen ga ye de na phi de. Jiao mei sui ma shi de. Tan bu shi de yongji chen ye de na di. Mei sui a tan bu. Mei sui a pain sai mu. Mei sui a na ga go. An obu ya tambu minta si ma pipa le. Taka ga lelu de lu diau ga amien an tu ba se ku yin le so yin. Sing tu po bu do tu se ku yin de. Tu a lelu de lu ngan ne ma chan ta nai mu de jau tu sing tua tu bu do amien an tu se ku yin de. Tu tua bi do sing tani tu sing tua tu me lu tu amien bi do tu i ko de. Ara ne tu ba lu le so do tu ye le kwa de akong yaung mi do sing di thot de de tau tu tua de. Também tu tua vida se tem a com yami tu era me com ma passa em mamãe chiu era né tu sei de já vi não sou tu show nem tu boa teu nem né pa mamãe pai ensaia tu teu nem tu até chega aí ale também tu nem já ro tu lego tu jangue de lego webiro aí nem a ma lego de lutia o tu nem já ro chau dono de dono doira aí chau dono de dono go tu aí mate na aí né tu nem o tem um se de qual lá lei né aí chau go doira cabeça doira le há da a chão é leira doira há da tem bushi de chau be tu garo Question be do ja lila jia also question ledger of babini ledger, same penny that shit. At least 2 years younger lay a tedema million bomb yards or ten a saint to him penny. At least saint doing at the mima, the gibe, saint a toss on the alu, the matinia at the cupia lagger. Did it to don't you go monomari? General at the kai giant, the child or duty, the chant pawinjin with general iron side video, through loop chin and jarry, through mu, poago tis out chin jar. General lay. Abah sejauh ni iu ema, ceno atas sini piaga maya king lima, ceno amiran tu miaga cibi aja ager itu dia, tu miaga cibi lo, terus mibari lo sih kau mabe, terus bawa lo pain sain kau, terus kasih dulu, terus ing saukun ya dulu, ngah pain sain kau ya ing ngah atas sini kau ya ing kau, cahalu ni kau cige bilo, kuku kau tengen ager itu dia apa, tegero mahu bau, ada piaga kian nila mahu bau. Tegero mesui, tu miari belau be kau jia ya, tu miari belau be chenda chenda, mesui malay yongji chen si mesui. Nunca pada orang dulu beli barang, yang cincin sihir itu ha, paham solo ni ngapir de. Pada kita ha, yang cincin sihir itu ko sedo ni tuh beli lo, yang cincin sihir itu ni aduh, cima le yang ko lupa pihak pihak barang. Kau cendera le macam apa? Hebe kan ini sedi tak kulo ngu pada kama, yang cincin sihir itu ni ka, tu mian malu ni ne yang ko lupa ngapir de. Kau cendera sabi sejauh ni atas sini pihak ko tiga dega. Atas cawan ni mah, atas sini piaga tu tiga lagi ceno balut leh solo. Ceno ini apa dah ni mah? Yongji Chengu sah dia biro ceno, ah ni yang pi kiri, Yongji Chengu Shaolin kiri, Yongji Chengu Li Cheng kiri, Yongji Chengu Wing Kan kiri. Tama cendera ni mah, Yongji Cheng pagi ni, Yongji Cheng tu yang kau ni mian di siapa? Aidiya Yoshu solo, Lung ni dia. Ni ni yang ni tu wa, itu dah lebih dia kau sangat pelar eh. Kalau tu kau sangat pelar dekama, cima le singkong muri tu yang sayar le. Patah mauzon tu yang sayar dekama, jiru kau solo, Miuji. Lainnya sih sendawalu ya biro, mew yo ya ayang kain kain biro. Beduma pucalu maya bulu, tambah cing kain yang ni aji. Tapi metu balut le, tu yongji cene, piara kengat tu gu nilam biri. Tapi aku
တရက်ကိုတပတ်ပတ်ပါခုနှစ်ရက်မြောက်တော့နေမှာခုနှစ်ပတ်ပတ်ပါပြီးတဲ့အခါမှာကျွေးကြော်ပါလို့သူ့ကိုယုံကြည်ခြင်းနီးလန်းနေတင်ပြီးတယ်တကယ်ဒီမျိုးရိုးကြီးကိုဖြိုချဖို့အတွက်မထိမကင်မတို့ဓာတ်နဲ့တော့မခုတ်ပစိမ့်နဲ့မပေါက်ဘုံနဲ့မခွဲပဲနဲ့ပြိုချဖို့ဆိုမဖြစ်နိုင်ဘူးဒါပေမဲ့ဘုရားနဲ့ကင်ကယောရှုကိုဗာတင်ပေးလဲဆိုတော့ယုံကြည်ခြင်းတင်ပေးခဲ့တယ်ကျွန်တော်ချက်တော်ကြီးကိုမော်တော်မာမိတ်ဆွေရဲ့အရှိမရန်သူတွေရှိမှာပါခံတက်တွေရှိမှာပါအကျွေးနဲ့ယောဂါတွေရှိမှာပါဒီနေ့မှတ်တာပါအဲ့ဒီအရာတွေထက်တန်ဖိုးရှိတာကမိတ်ဆွေအထဲထဲမှာယုံကြည်ခြင်းရှိဖို့လိုတယ်အဲ့ဒါယောရှုဘာလုပ်လဲအဲ့ပထမအုပ်ဆုံးသူတိမ့်ပိုက်တဲ့မြို့သူစပြီးယုံကြည်ခြင်းနဲ့သူဘုရားသခင်ရဲ့စကားကိုနားထောင်ပြီးတော့သူတရက်ကိုတစ်ပတ်ခုနှစ်ပတ်ပတ်ခဲ့တယ်ရန်သူတွေကသူ့ကိုလောင်တယ်ဟာဒီကောင်ယူပဲဘလို့ပြိုနိုင်မှာလဲတလောက်ခိုင်ခန့်တဲ့မျိုးကြီးကိုလာလည်းမထီဘူးလက်နဲ့လည်းမပါဘူးဗြိဉ္ဇပိတ္တကြီးကိုရေပရောဟိတ်ကြီးအတိုင်းကျန်တဲ့သူတွေကလမ်းလျှောက်ဒါကြီးနဲ့ငါတို့မျိုးကိုဘလို့ဖြိုမလဲဒါသူတို့မသိတဲ့လှုပ်ဝက်ချက်ရှိတယ်အဲ့ဒါကဘာလဲအဲ့သူတို့ရဲ့ယင်ထဲမှာရှိတဲ့ယုံကြည်ခြင်းသူတို့ကဘုရားသခင်ကိုယုံတယ်ငါတို့ဘုရားစကားနားထောင်ပြီးငါတို့ယုံကြည်ခြင်းနဲ့ခြေလမ်းလမ်းမယ်ငါတို့ဒီမျိုးကိုပတ်တယ်ဆိုရင်ဒီမျိုးကြီးကပြိုကျပြီးဘုရားသခင်ငါတို့ဒီမျိုးပေးမယ်ဆိုတာယောရှုနဲ့အဖွဲ့ကယုံခဲ့တယ်သူတို့ယုံတဲ့အတိုင်းပဲခုနှစ်ရက်မြောက်တော့နေမှာဖြစ်လာတယ်သူတို့ခါတယ်သူတို့ရုံကြည်ချင်းကိုထုတ်ဖို့ကြွေးကြော်တဲ့အခါမှာရေခုံးမျိုးကြီးကပြိုကျသွားတယ်။တမိုင်းဝင်အံ့ဩပွေရာကောင်းတဲ့ဣန္ဒရာလူမျိုးကြီးကပထမဦးဆုံးမြို့သိမ်းတိုက်ပွဲဖြစ်တယ်။ကြောက်ရုံကြည်ချင်းတည်းအရေးကြီးပါတယ်။မိဆွေမှာရုံကြည်ချင်းရှိတယ်ဆိုရင်အရှိမရှိတဲ့တတိုင်းနေအရှိမရှိတဲ့အရာခတ်သိမ်းဟာပြိုကျသွားမှာဖြစ်တယ်။အဲ့ဒီတိုက်ပွဲဟာဘာဖြစ်စီလဲဆိုတော့အဲ့ဒီရုံကြည်ချင်းရှိတဲ့ယောရှုရဲ့တန်ဖိုးကိုမြင့်တက်စေတယ်။ဣဒရာလူမျိုးတွေကယောရှုကိုသူ့ရဲ့ဥဆောင်မှုကိုပို့ပြီးလေးစားဖို့ဖြစ်လာတယ်။အရင်တုန်းကအဲ့လိုမဟုတ်ဘူး။ယောရှုကလူငယ်လေးတယောက်ဖြစ်တော့လူတွေကနော်ဟာမလေးစားနိုင်ခဲ့ဘူး။ပြီးတော့ကယန်သူတွေကမလေးစားနိုင်ခဲ့ဘူး။ယန်သူတွေကလောင်ပြောင်ခံရတဲ့ခေါင်းဆောင်ဘလို့ခေါင်းဆောင်မှုမျိုးလဲဝေဖန်ခံခဲ့ရတဲ့ခေါင်းဆောင်ဖြစ်တယ်။ဒါပေမဲ့ယေရိခိုမြို့ကြီးပြိုကျတဲ့အခါမှာဘာဖြစ်လာလဲ။ယောရှုရဲ့တန်ဖိုးယောရှုရဲ့ယုံကြည်ခြင်းရဲ့ရလဒ်တွေဟာမြင့်တက်ပြီးတော့ဘလောက်တောင်ကြောက်ကြတယ်လဲဆိုရင်ခါနန်ပြည်မှာရှိတဲ့သူတွေအလုံးဟာတုံ့လှုပ်ကြတယ်ဒီအကြောင်းလေးပြောပြီးကျွန်တော်ဆုံးသက်ချင်လူတချို့ကကျွန်တော်တို့ကိုဒီလိုပြောတယ်ဆရာတို့ကယုံကြည်ခြင်းနဲ့ဟိုကတင်းပိုက်လိုက်ဒီဟာတင်းပိုက်လိုက်ဟလာဟိုကားတင်းပိုက်လိုက်ဒီလေရင်တင်းပိုက်လိုက်ဟလာအိမ်တင်းပိုက်လိုက်ဒါယုံကြည်ခြင်းနဲ့ဒါလောဘကြီးတာပဲတခြားရဲ့လူတွေရဲ့ပိုင်တဲ့ဟာကိုတင်းပိုက်တာပဲလို့လူတချို့ပြောတယ်ဒါကျွန်တော်ပြောပြရစီယောရှုနဲ့သူ့အဖွဲ့ဟာဘာမှမရှိတဲ့မြို့လူကြီးကိုတင်းပိုက်တာမဟုတ်ပါဘူးပိုင်ရှင်ရှိပြီးသားခါနန်ပြည်ကိုတင်းပိုက်တာဖြစ်ပါတယ်ယောက်ချက်တော်ကြီးကဘုံတော်မာနေယုံကြည်ခြင်းဆိုတာကဘာမှမရှိသေးတဲ့အရာတွေကိုကျွန်တော်တို့ကသွားပြီးတော့လုပ်တာမဟုတ်ပါဘူးဒါနဲ့ကျွန်တော်တို့ကစာတန်နေရာယူထားတဲ့အရာတွေစာတန်သိမ့်ပိုက်ထားတဲ့အရာတွေကိုယုံကြည်ခြင်းရှိတဲ့သူတွေကယေရနာအဖြစ်ပြောင်းတာဖြစ်ပါတယ်ဒီနေ့မိတ်ဆွေကြီးကဘုံတော်မာနေကျွန်တော်တို့ကတခါကြီးကျွန်တော်တို့အတွေးမှားပါတယ်ယောက်မိတ်ဆွေငငယ်လေးတွေကတင်ခဲ့တဲ့တမချန်းစာနဲ့မညီတဲ့ယုံကြည်ခြင်းမဟုတ်တဲ့နှုတ်ကပတ်တော်နဲ့မညီတဲ့အတွေးတွေကိုမေ့လိုက်စေခြင်းနဲ့တချို့သောအရာတွေပြဿနာကပါလေတချို့သောသူတွေတန်ဖိုးမရှိတာအထဲထဲမှာကြောက်တုံးနေများလို့ဖြစ်တယ်မသက်သာတော့လည်းတတိပိနဲ့ကြောက်ပေါ်မိကဘယ်တော့မှအပြေမပေါက်ပါဘူးနှုတ်ကတော့မျိုးစေးဟာဘယ်တော့မှအပြေမပေါက်ပါဘူးတချို့သောသူတွေကငငယ်လေးတွေကတင်ယူခံယူခဲ့တဲ့မာယွင်းနဲ့ဩဝါဒကြောက်တုံးနေအပြည့်ရှိတဲ့အတွက်ဟာတခါလေဓာတိကငါတို့နဲ့မဆိုင်ဘူးကျွဲဝါချီကငါတို့နဲ့မဆိုင်ဘူးကျမ်းမာချီကငါတို့နဲ့မဆိုင်ဘူးအောင်မြင်ချီကငါတို့နဲ့မဆိုင်ဘူးဆိုပြီးတော့အတွေးခေါ်အမားတဲ့ကြောက်တုံးနေရှိတဲ့အတွက်နှုတ်ကပတ်တော့ဘလောက်ပဲလာလာအပြေမပေါက်ပါဘူးတတိပိပြင်းနေယောရှုနဲ့အဖွဲ့ဟာခါနန်ပြည်မှာလူမျိုးစင်ဆက်ကဘောက်ကျန်ကကြီး15မှာလေအာဗရာအောင်ပြောတယ်ငါလူမျိုး40ဆောက်မယ်ခါနန်ပြည်ရလူတွေကို40ဆောက်ပြီးမှမင်းတို့ပေးမယ်ဆိုတော့ဒီနေရာမှာနေလာတာအခုမှနေလာမှလူမျိုး40တောင်ရှိခဲ့ပါပြီဒါပေမဲ့ဘုရားသခင်ကသူတို့ကိုယုံကြည်ခြင်းနဲ့ပိမ့်ပိုက်ခိုင်းပါတယ်ကျွန်တော်ဒီနေ့ညီကောင်တော်မလေးလောကမှာအောင်မြင်ခြင်းတွေယာဒူးတွေကြွယ်ဝခြင်းတွေထိတ်ဆုံးမှာဘုရားသခင်ရဲ့အနေတူအောင်ပွဲခံခြင်းတွေလောကသားတွေဒီနေ့စာတန်အထူးသဖြင့်နေရာယူထားပါတယ်အဲ့တော့ယုံကြည်ခြင်းယေရနာရှိတဲ့သူတွေကအဲ့ဒါတွေကိုယုံကြည်ခြင်းနဲ့သိမ့်ပိုက်ပြီးတော့မိတ်ဆွေဟာဖယားသခင်အကြံစီဖယားအလိုတော်ထဲမှာလောကကြီးထဲမှာအောင်ပွဲခံတဲ့တန်ဖိုးရှိတဲ့သူတွေတန်ဖိုးရှိတဲ့ယုံကြည်ခြင်းကိုအသုံးချတဲ့သူတွေဖြစ်ဖို့အသုံးပြုတဲ့သူတွေဖြစ်ဖို့အတွက်အသက်ရှင်နိုင်ဖို့ဖယားသခင်အထူးကောင်းချီးပေးပါစေမမေ့ပါနဲ့မိတ်ဆွေအထဲမှာရှိတဲ့ယေရနာဟာမိတ်ဆွေကိုတန်ဖိုးမြင့်တက်စေပါတယ်အဲ့ဒီယေရနာသည်ယုံကြည်ခြင်းဖြစ်ပါတယ်အယောက်ချင်းတောင်ဘုရားကောင်းကြီးပေးပါစေအာမင်